ကိုမေရှောက်ခွင့်ပြုပါရှင်ဖေဟာယဟန်တော်မြတ်ရရှိရဲ့ပစ္စည်းလေးပါကိုမိဘနှစ်ပါအားလူတန်းဆောက်ရှောက်လို့ရမရကိုမင်းမြန်လိုပါတယ်ရှင်ဖေဟာဇလမိဘဆိုတာနော်အလွန်ကျေးဇူးကြီးမားပါတယ်မိဘကျေးဇူးကိုဓမ္မနဲ့ပဲဆက်မှကြည်မယ်လို့မြတ်စွာဘုရားပြောထားတယ်နော်ဓမ္မနဲ့ဆက်ရမှာဆိုတော့ကျေးဇူးအလွန်ကြီးမားတဲ့အတွက်ကြောင့်မြတ်စွာဘုရားကဇတော်ဒီထဲမှာလည်းပဲမာတုပောတ္ထဆက်ဆိုပြီးတော့မိဘကိုလှုပ်ကြွေးတဲ့ဇတော်ဒီဘုရားဟောထားတယ်ယဟန်တော်ဒီအနေနဲ့မိဘကအလွန်ဆင်းရဲတယ်ဆိုရင်ပေါ့နော်အလွန်ဆင်းရဲတယ်ဆိုလို့ချင်းအเจ้าမှာခေါ်ထားလို့ရတယ်မိမိဆုံးခံလို့ရတဲ့ဥစ္စာကိုကြွေးမွေးလို့ရတယ်အဲ့လောက်ထိကိုမြတ်စွာဘုရားကပြောတာတော့ဘုရားကိုယ်တိုင်ကိုဟောထားတာပဲနော်အထက်ကရာတီကဖွင့်တာမဟုတ်သေးဘူးဘုရားကိုယ်တိုင်ပဲဆုံးခံပြီးတော့ကိုကြွေးလို့ရတာရွာတဲကိုမြို့တဲကိုဆုံးသွားခံတယ်ရလာတဲ့ဥစ္စာကိုအမေအဖေကိုကျွေးလို့ရတာအဲ့တော့ဆုံးခံလို့တောင်ကျွေးလို့ရတယ်ဆိုမှတော့ကျန်တဲ့ပစ္စည်းလေးပါးတွေလည်းအတူတူပဲပေါ့တော့မိဘဆေးဝါးအတွက်တူတန်းပေးလို့ရတယ်မိဘရဲ့အဝတ်စားဖို့စားဝတ်နေရတဲ့အားလုံးကိုပန်းဖြစ်တဲ့ဦးစင်းကိုရင်တွေကထောက်ပံ့ခွင့်ရှိတယ်နော်အဲ့တော့ထက်ကရာထဲမှာဆိုလို့ချင်းဘလောက်တောင်ပြောလဲဆိုလို့ချင်းကိုယ့်ရဲ့မိဘကမစင်ရဲဘူးတိုင်းပြည်အုပ်ချုပ်ဘရင်ဖြစ်နေတယ်နော်ဘယင်ဆိုတော့ဒါအလွန်ချမ်းသာတယ်ပေါ့အဲ့တိုင်းမျိုးအုပ်ချုပ်ဘယင်ဖြစ်နေပေမဲ့လည်းသားရဲ့လှုပ်ရှားကိုစားကျင်တယ်မိဘဖြစ်တဲ့ဘယင်ကအဲ့လိုဆိုလို့ချင်းသားဖြစ်တဲ့ဦးစင်းကမိဘကိုကျွေးခွင့်ရှိတယ်ပေးခွင့်ရှိတယ်လို့ကျွန်တော်တို့ပြောထားတာလေအချို့ကမိဘဆင်းရဲမှပေးရမယ်ချမ်းသာရင်မပေးကောင်းဘူးသူတို့ပြောတယ်မဟုတ်ပါဘူးနော်မိဘဒီဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေသားဖြစ်တဲ့ကိုရင်ဦးစင်းများကမိဘကိုစွန့်ကောင်းတယ်ပေးကောင်းပါတယ်လို့နော်